ကိုထားထားတယ်။မမောင်လေးတခုထဲမှာပေါ့။ပန်းရှင်ကိုဆောင်းရင်ချိန်တွေရွတ်နေတော့ဒီနေ့သူငါစီရောက်လာတယ်။ဒီဆိုင်ကလည်းလှ၊မင်းလည်းလှ၊ရီးလို့လည်းကောင်းတော့ငါ့ကိုသဘောချသွားတယ်ပဲ။ဒီလိုနဲ့ငါဟာသူရေးချင်တဲ့များစာတွေကိုမြည်မြူလှလှပပရေးပြီးရင်ချိန်ကြလာတော့ငါ့ကိုရဲ့မိရေတွေခန့်ချောက်တယ်လို့အရင်လိုလဲတန့်ရှင်းမနေတော့ဘူး။သူကတော့တန့်ရှင်းပြီးဖို့လဲစိတ်ကူးမရှိတယ်လို့မိရေဖြစ်ပြီးဖို့လဲစိတ်ကူးမရှိဘူး။ဒီလိုနဲ့ငါဟာသူ့စပွဲပေးရမှိုက်ချင်တဲ့ကိုရောက်ခဲ့ရတယ်။သူကတော့ငါနေခဲ့ဘူးတဲ့မှန်မှောင်လေးစီသွားတယ်။နောက်ဆုံးတော့အဲ့ဒီဘောပင်လဲ